ตะมีว่าไอ้ดงนี่เว้ยตะละไก่อะชิกูโกกွယ်ไปแล้วดิสนะไทไทกะคงช่าได้ดูสรว่ากะบามาตลอดช่าได้5ยาวหลอกไปชิกโอ้ตะยาวสู่ตะยาวสรเองขันซ่าได้ลูกตะกาเนี่ยสงาใส่ไม่ขันซ่าอู้สรเนี่ยลิ้นๆเนี่ยตนตินส่งมาหมู่เลยบาเลยมะก้าวลิ้นโบလေလောကမှာလူတိုင်းကနည်းအမြဲဖြည့်လေးရှိရထက်ကိုကိုကိုချစ်ဟုတ်တယ်ကိုကိုကိုပြီးကိုမိသားစုကိုချစ်ဟုတ်တယ်မှန်တယ်ကိုမိသားစုချစ်ပြီးတိုင်းကိုရဲ့ပတ်ဝန်းကျင်နဲ့ကိုကိုစောင့်ရှောက်ခဲ့တဲ့ကိုကိုကိုကူညီပေးခဲ့တဲ့ကိုရဲ့ဟိုလက်အောက်ငယ်သားတော့မဟုတ်ဘူးပေါ့နော်ကိုရဲ့ assistant လေးတွေမိကောင်းဆွေကောင်းတွေချစ်နံပါတ်ကိုကကိုချစ်စုကိုချစ်ရီးစားဆိုတာ၄ဆင့်မှာပဲရှိတယ်နော်အချစ်ကိုကိုကိုွယ်ပြီးတော့လေစနတ်ထိုက်ထိုက်ကခုံချတယ်သူဆိုတာကဘာမှတတော်ရှားတယ်၅ယောက်လောက်ပဲရှိပြီကိုရောမပါဘူးမပါဘူးမပါဟုတ်တမီးကလေအရှင်နေကလေအချစ်ကိုဦးစားပေးရတော့မဟုတ်ဘူးဟိုပါသေးတယ်ငူရောငူရာပေါ့နေကလေညာလေမလင်းရောင်းလေဦးစားဝါးစားဝါးစားမိရလေမာရီယာမီကိုကကြတော့အများကြီးသူများလို့မရခဲ့ဘူးကွာကြောင်မရောက်ကလေးပဲထားခဲ့ဘူးတနာပါတယ်နော်အသားရနာခံပြီးသိမရရှာအောင်သူတို့လေတမီးကအိမ်တုံးလေးပဲတလက်ကင်အော်ဘာလို့ကြောက်နေလဲ။ဒီနေ့ကပို့ဆိုနေတော့ဒီ။ဆွမ်းပါမလေးကိုစရာမအမလေးအရာရာဆရာမသူပါ။ကဲရှင်တရင်လက်ကျုပ်ပြီဆိုတော့တော့မလေး။အရင်တော့ကွယ်တည်ရမလား။ခင်ဗျာဦးဖြစ်တာပေါ့ကွယ်။တည်ရမလား။လင်းရဦးကခင်ဗျာဦးလင်းရဦးကွယ်။တယောက်ဆိုတယောက်ဘရောက်ဆိုဘရောက်ပေါ့နော်။ဟာဒီတယောက်ကဘရောက်ပန်းနေရလဲမကွင်းဘူးတကြံနေရလဲရေမပတ်တော့ဘူး။အခုကကြတော့အော်တယောက်ဆိုတယောက်ဆိုရင်ခံစားရတယ်လူတကာနဲ့ဆိုငါစိတ်မခံစားဘူးဆိုပြီးတော့လင်းလင်းရဲ့တုံတင်ဆုံးမမှုတွေပါပဲ။မကောင်းလင်းဖို့မကောင်းကြောင်းဖို့မကောင်းလင်းဖို့လင်းရတော့ငယ်ရအောင်စိတ်ထဲလာမဟုတ်လင်းရကြတော့ငယ်ငယ်လေးတွေကလေးစိတ်လို့စိတ်မဟုတ်ဘူးငယ်ငယ်တို့နေ့ကတည်းကမိကက်လောကတွေကိုစဝင်တဲ့အခါမှာမိမရှာရဲ့အိမ်နာဖြစ်ပြတာတို့ပြက်တာတို့မြင်သားတွေ့ထားရတယ်ဆိုတဲ့အခါကျတော့မိမရှာတို့ရဲ့ကြားတက်ကချစ်တယ်ဆိုတော့လိန်နေတာလည်းရှိမှာပေါ့တကယ်အချစ်လည်းရှိမှာဆိုတော့ဒါတွေမြင်ရတွေ့ရတယ်အဲ့လိုဟိုကိုရှေ့မှာလည်းလေးခွက်လိုက်တာတို့ထိုးလိုက်တာတို့ဖောင်းဆိုတဲ့မှာအရှဲတို့အညိုမင်းကိုတီးအောင်ထွက်သွားတာတို့အဲ့လိုဟာတွေမြင်သားတွေ့တာအခုလင်းအိမ်တော်ရလင်းတပြည့်တော့ပဲနော်အဲ့ဒါကြတော့တမီးကလေးဆရာကောင်းလို့ပါရှင့်ဟုတ်လားအဲ့ချစ်ချင်းတော့ငါလည်းဟိုလည်းချက်ရှင်ရပေါ့အမလေးကိုကတော့လေယောက်ျားอยู่ပြီးတော့ကွန်ဒိုမှာနေပြီးတော့ပွဲကလေးဝေးတောင်းတာအမလေးဒါပြောအမလေးဝေးမလားဒါပြန်ပြီးကလေးဝေးဦးမလားမဖြစ်လို့လင်းလင်းလို့ကွယ်အိမ်တော်နေပါရှိရယ်ဆိုရင်တော့ကျွန်မတော့လေသမီးကတော့ညီကိုတွေပါအဲစစ်စစ်အဲ့လိုလေလင်းရကြတော့လေခုနေနေရပဲမင်းတော့တော့အဲ့ဒါမို့လင်းပြလင်းရဲ့စိတ်ကူကကြပါလဲဆိုတော့ကိုချီရတဲ့ငယ်တငယ်ချင်းတွေကိုသူ့အကြောင်းတွေကိုအကြောင်းတွေတငယ်ချင်းတွေအဲ့လိုမျိုးဟိုအသက်ပေါ့နော်ဒါလင်းတော့ကြီးသွားမှလေအသက်ကြီးလိုက်အေးစေးစေးလေးဘန်ဒိုးလေးနဲ့လေကိုအေးချင်တဲ့တိုက်ကန်းကြတော့ကိုယ့်အတွက်အရန်စိတ်ဖြစ်တယ်လေဟုတ်တယ်လူကွန်ထရိုးကြတော့လည်းစိတ်ဖြစ်တော့ဟုတ်တယ်ဟိုနေပြီတငယ်ချင်းရေဘာကိုအသက်ကြီးလာလို့ဆိုတော့6တရအသက်ကြီးလာအိုပယ်ဖြစ်တတ်တယ်လေချက်ကလေးရေဘာချက်တော့ဟဲ့အပွားကြီးရဲ့ဆိုဟဲ့ကျုပ်တို့အိမ်မှာတော့ဟဲ့ဒီနေ့ကတော့မပီချက်ကလေးကိုဟဲ့တို့စရာအစုံလေးနဲ့ချက်တယ်ဟဲ့မီလင်းရဲ့ဟဲ့ငငယ်တော့ကနေတိုက်တယ်နေပဲနောက်ဆုံးပါတိုက်နေတော့ဟိုဝိုင်းပြောဟိုအသက်ကြီးလာအဲ့လိုမျိုးနေနေတာကိုရဲ့ life ပေါ့နော်ဟိုငငယ်တော့ဆိုချက်ရေးနေငငယ်တော့ကလေနေဟိုကောင်လေးနဲ့လက်ပတ်တော့ဆိုင်ပါငါအဲ့လိုမျိုးလေးတွေပေါ့အဲ့လိုလေးတွေကြက်ကြက်မီလင်းရဲ့အသက်တွေလည်းကြီးနေပြီရေကူးကတော့ပဲငုံငုံကြီးလေလေအတန်းကြီးနေပြီချင်းကြီးပဲတစ်ချိန်လုံးဆင်းသွားနေတော့ဒီမှာလေချင်းလဲပါလားရေနော်အဲ့တော့လမ်းသွားရှောက်မယ်ဆိုကဘာမင်းမင်းမရှာရအသက်ကြီးလဲလှကျင်နေအဲ့လိုမျိုးဆိုတော့အချစ်တရားတော့ကွယ်သေးမှပဲကုန်မှာပေါ့နော်ကိုပြတော့အလူခံကြအောင်ကွယ်ပထမတော့ငါတို့ရပါမလားပေါ့ကိုကလည်းအရန်ပတ်တယ်ပေါ့ရပါမလားပေါ့ကိုကလည်းမပြောတတ်ဘူးကွယ်အဲ့မှာကိုကလည်းကြောက်တာပေါ့နော်လင်းလင်းကတော့ငါကိုတည်းကတွတ်ထားပြီးသားဆိုတော့အရန်အဆင်ပြေတယ်ပေါ့နော်ဟုတ်ကဲ့ကိုကလည်းကလေအော်တဲ့နင်တို့တဲ့ငါအလူခံမယ်ထင်တာနင်တို့ကဓမြတိုက်နေတာပြီးလိုက်ပြီးတော့ဥကိလိုင်ကိုခလဲမှာထားပြီးနှစ်ယောက်သားပြောလိုက်တော့ဥကိလိုင်တော့မပြောလိုက်အောင်။အော်ဆရာလေးရဲ့တဲ့ဆရာလေးအိုကြီးဖြစ်သွားတယ်ကိုပါ။ကလေးကမရဲဆူတောင်းပေးတတ်တာလေ။တောင်းတဲ့အဲကိုရီမထင်ထားဘဲနဲ့အလူခွေတွေကလည်းအဲ360ဝင်းကျင်တော့ဟုတ်တယ်360ဝင်းကျင်တော့ရသွား။ကိုရထင်တော့ဟိုဒီတိုင်းပဲပေါ့နော်ဒီခုချိန်ကလည်းကြက်တဲတဲ့ခါကျတော့ဟိုဒီအလူငွေရပါမလားဆိုစိတ်ပူတာ။မထင်ထားပဲနဲ့အဲ့လိုအများကြီးရသွားတော့အရန်ပျော်ပါတယ်နော်နေရောက်သား
ลี้ยงนู่นอ่ะด่านู้นโซราบ่เนาะด่าด่าแต่ตะเกเลยหลุอะพี่ว่าหลุไล่ที่ออกซิเจนอ่ะเลยตะเกอจีจีหลุ155ยกตะคาได้ออกซิเจนไปรู้อย่างสิด่ากาลฐานะหลุสรอกลี้ยงนู่นเนี่ยอูโหดีโลหลุไปจ้าได้ดูแชร์ไลค์แอนด์แชร์ลงไปได้ดูอ่ะโหลิ้นပြောเลยบลาเปโหโหลิ้นပြောตะชู่จ้าแล้วแค่แค่ได้ดูแล้วชื่อมาเว้ยทีโลเฉยนี้มาไอ้หลุหลุเนี่ยดิโหไลค์แชร์ลงไปได้แชร์ลงไปวิวเฮอร์ตะตองนี่มากัดตัวอ่ะเนาะဟုတ်တယ်အရှမ်းပြောတယ်အရှမ်းပြောว่ะအလူငွေတက်လာတက်လာဟိုตารุတွေခေါ်အမှန်တကယ်ခွေဖို့ဇလန်းတိုက်ထားတာလीပြီးတာပြီးသွားတယ်မခွေလိုက်ရအောင်ဘာဆိုအလူငွေစင်ရောပဲအော်နေရကိုရီးယားအင်းလဲရောက်ကောမောအခုဆိုလို့ရှိရင်ကိုဗစ်ကလည်းဟိုဘာပြောရန်ကုန်မှာဆိုလို့ရှိရင်ထဆထိန်းနိုင်လာပြီလူတွေကလည်းစီကန်းတကြလည်းအဲပိုရှိလာပြီပိုအသိစိတ်တက်ရှိပြီကိုဗစ်ကြီးကပြီးသွားအောင်မှာမဟုတ်တနိုင်ငံလုံးတစ်ကမ္ဘာလုံးကကိုဗစ်နဲ့အတူရှင်တွဲပြီးနေထိုင်နေအောင်မဲ့ကာလဖြစ်တဲ့အတွက်အဓိကတော့စီကန်းတကြနေနိုင်သွားနိုင်တယ်ဆိုလို့ရှိရင်အလုပ်တွေပုံမှန်လုပ်ရင်းနဲ့ပုံမှန်လည်ပတ်လို့ရမှာပေါ့နော်နောက်6လလောက်ဆိုရင်ရဲရူကလည်းမျောမှန်းထားပေါ့ဒါဆိုလို့ရှိရင်ဟိုကာကွယ်ဆေးကလည်းထွက်သွားပြီဆိုလို့ရှိရင်ကမ္ဘာကြီးကပြန်လည်ပြီးကျန်းမာလာမယ်လက်ရှိချိန်ဒီမှာတော့အားလုံးစီကံတကြနဲ့အဲကျမကြီးစောင့်ရှောက်မှုအတိတ်ကလောက်ကြပါအရင်လဲလျှောက်ပြီးမစိုးရင်ပါနဲ့အိမ်မှာလဲချိန်မကူပါနဲ့တကယ်ကျမကြီးဝန်ထမ်းတွေရဲ့လမ်းညွှန်မှုယူကြပါလို့တိုက်တွန်းချင်တာပါနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အာလင်းတို့ကပူဆိုးတာပေါ့လင်းတို့လည်းနေမှာဆိုဟိုတနေ့ကဆို73ရောက်ပေါ့နော်ဟုတ်တယ်အာဒီတွေ့တာလေကားရည်နဲ့လားခေါ်ရလေကိုရီးယားလေဝရဏာကြည့်ပြီးလေဟိုကြောက်တော့ကြောက်တာပေါ့နော်ဒါပေမဲ့လည်းစိတ်မကောင်းလည်းဖြစ်တာလည်းပါတယ်ကြောက်တာလည်းပါတယ်ဆိုတော့လေအမြန်ဆုံးကျန်းမာပါစေပေါ့နော်အဲ့လိုမျိုးဆူတောင်းပေးရပြီးတော့အထူးကတော့လေဒီကိုဗစ်ကလေစီကန်းလေးနဲ့ကျန်းမာရေးဝန်ကြီးဌာနဆိုစီကန်းနဲ့နေဖို့ပေါ့နော်အဲ့လိုတော့လေတိုက်တွန်းချင်ပါရှင်သူဆိုဘာလဲနေ့တိုင်းယောဂတွေသူစော့တယ်အစားကောင်းကောင်းစားတယ်တကယ်စီတောက်တယ်ရေသူစီတောက်တယ်ဟုတ်တယ်မဲတို့တယောက်ဆုံးကျန်းမာရေးကတော့ခရူးဆိုင်ကြတယ်အဲ့လိုယောက်ျားကလေအဲ့လိုမင်္ဂလာမဆောင်ရသေးတော့လေတိအမင်္ဂလာမဆောင်ပြီးတော့ကိုဗစ်ဖြစ်ပြီးဂွီးယူအောင်ဖြစ်သွားမှာဆိုလေခုမှကိုရီးယားအပြိုလေးပဲရှိတယ်အပြိုပေါ်ဝင်ငါသာရှိသေးရောကိုရီးယားဒီဘက်ကအဲ့ဒါပါလေကိုဗစ်ပြေမင်္ဂလာဆောင်လို့မဟုတ်ပါဘူးရှင်ဟုတ်လေကိုဗစ်မင်္ဂလာဆောင်မယ်ဆိုလို့ရှိရင်သူရေဆောင်ပါဒီမှာဒီလိုဖြစ်သွားမှာမင်္ဂလာမဆောင်ဘူးလို့ဆောင်မဆောင်ဆောင်မှရတာမဟုတ်တာဟောဒီတိုင်းလဲရနေတာပဲအတုတွေစားလိုက်အတုတွေစားလိုက်အိမ်မှာဓာတ်ပုံလေးခေါ်ပြင်ခိုင်းလိုက်လဲဟောတော့ဖွယ်ရတော့ကိုရီးယားကွဲသူများရေလို့အရင်6ပေကြော့ကြော့ထောင်ထောင်မောင်းမောင်းနေလဲရတာမဟုတ်ဘူးတော့အားကြတော့လဲလေသူ့လိုမျိုးဒီနားမှာကြော့သားကြီးတွေကြော့သားကြီးတွေလည်းလူရထားတာမဟုတ်ပါ